မြန်မာနိုင်ငံရဲ့ရွှေထုတ်လုပ်မှုတိုးတက်ဖို့အတွက်ဆိုင်းယားနှက်ကိုနီးစနစ်တကျအသုံးပြုခွင့်ပေးဖို့လိုတယ်လို့တပ်တူတွင်ဦးစီးဌာနကအငိမ့်စားအရာရှိတဦးကဆိုပါတယ်ဒီသတင်းကိုဦးကျော်စရာဝင်းပေးပို့ထားပါတယ်ရှင်ရွှေထုတ်ပိုင်လုပ်ငန်းတွေမှာရွှေထွက်ရှိဖို့ဗရားရွှေဖန်ခြင်းဓာတုပစ္စည်းသုံးကရွှေထုတ်ခြင်းနဲ့မိုက်တွေကရွှေထုတ်ခြင်းစတာတွေကိုအစဉ်အလင်းပြုလုပ်ရပြီးအဲ့ဒီမှာဓာတုဗေဒပစ္စည်းဖြစ်တဲ့ဆိုင်းယားနှက်နဲ့ရွှေထုတ်ခြင်းဟာရွှေရရှိတဲ့ပမာဏပိုများတဲ့အတွက်အသုံးစွဲမှုပြုလုပ်နေကြတာပါအကြီးစားရွှေထုတ်လုပ်မှုတွေကသာသုံးဆုပ်ခွင့်ပြုထားတဲ့ဆိုင်ယာနိုင်ကိုမြန်မာရွှေထုတ်လုပ်မှုတိုးဖို့အတွက်အသုံးပြုသင့်တယ်လို့တပ်ထုတွင်ဦးစီးဌာနမှာအစိမ့်မြင့်တောင်းဝန်ထမ်းဆောင်ခဲ့တဲ့ဝန်ထမ်းတို့ကပြောပါတယ်ဆိုင်ယာနိုင်ချက်ပြီးဖို့ပြောတဲ့ဟာမှာရွေချက်အရေးကြီးဒီကဒီကမြန်မာနိုင်ငံရဲ့ဒီရွှေတန်ဇာတာနော်ပြန်ချပါတဲ့ရွှေတန်ဇာတာတွေဟာဟိုအရေးနဲ့ဆုံးဆုံးနေပါအောင်လို့ရဲ့နောက်တစ်ခုကဒီတစ်ဖက်ကဟိုမြန်မာနိုင်ငံရဲ့ရွှေထုတ်လုပ်မှုမှာမြင့်လာပြီးတော့ကမ္ဘာအစီအစဉ်မှာလည်းဒါကကမ္ဘာမှာလည်းရွှေထုတ်လုပ်တဲ့ဟိုတပ်တူတွေတော်တော်များများဟာဒီရွှေရိုက်လို့မြင့်တဲ့ဆိုင်နဲ့ကိုသုံးပြီးတာများတယ်လက်ရှိမှာတော့တပ်တူတွေဝန်ကြီးဌာနကဆိုင်ရနဲ့သုံးဆွဲခွင့်ကိုသာရတတုတူဖော်ရေးကုမ္ပဏီအမျိုးသားကြီးဝါတိုးတက်ရေးရွှေတူဖော်ထုတ်လုပ်မှုအုပ်စုရွှေမိုးရံကုမ္ပဏီအာရှကမ္ဘာမြေစက်မှုလုပ်ငန်းနဲ့တတုတူဖော်ရေးကုမ္ပဏီတွေကိုသုံးဆွဲခွင့်ပြုထားတယ်လို့အဲ့ဒီဌာနရဲ့ဒုတိယဝန်ကြီးဦးတန်းထွန်းအောင်ကမတ်လ16ရက်နေ့ကအမျိုးသားလွတ်တော်ကိုယ်စားလှယ်ဦးလှဆွေရဲ့ရွှေတတုထုတ်လုပ်မှုတွေမှာဆိုင်ရနဲ့ကိုဒီစနစ်တကျအသုံးပြုရဲ့တရားဝင်ထုတ်လုပ်ခွင့်ပြုရေးအမေခွန်းအပေါ်ပြန်လည်ဖြေကြားခဲ့ပါတယ်ဆိုင်နဲ့သုံးဆွဲမှုဆိုရင်ဆိုင်နဲ့ကအစိတ်ဖြစ်တဲ့အစိတ်ပစ္စည်းခုဖြစ်တဲ့အတွက်ဓာတုတွေကအစိတ်ပစ္စည်းခုဖြစ်တဲ့အတွက်သူ့ဘုံတွေကဟိုစနစ်တကျသုံးဆွဲမှုလို့ရတယ်။အဲ့ဒီဥပဒေတွေပြဋ္ဌာန်းပြီးမှလို့ရတယ်။ဥပဒေတော့တော့ဆုံးဥပဒေကတော့အာဏာတည်သောအမိန့်ညွှန်ကြားချက်ကိုလည်းထုတ်ပြီးမှလို့ရတယ်။ဘာဘယ်မှာထုတ်ရမလဲဆိုရင်သုံးတဲ့နေရာမှာစနစ်ကျသုံးလို့နော်ဟိုတည်ဆောင်တဲ့နေရာမှာထိထားသူတဲ့နေရာမှာစနစ်ကျသုံးထားသူကိုထိသိသိမှုတည်ဆောင်မှုနောက်တစ်ခုကအဲ့ဒီသုံးဆွဲပြီးလို့အဲ့ဒီဆိုင်နဲ့သုံးဆွဲပြီးလို့ကျွန့်ပြစ်တဲ့မိသားစုကိုလည်းပဲစနစ်ကျမောင်ကြီးမထိခိုက်အောင်ပြုပြင်ပြီးမှဆွံ့ပြုံးလို့ရတယ်။အဲ့ဒီအပိုင်းကဥပဒေတရားဥပဒေကတော့လောကတရားဥပဒေဆိုတော့သူတို့တရားဥပဒေကတော့အာဏာတည်သောအမိန့်ညွှန်ကြားချက်စီကံများဖို့ဆိုတော့ထုတ်ပြီးမှသုံးသိနေလို့ဆိုင်ရနိုင်ကိုစနစ်တကျအသုံးမပြုလို့ဖြစ်ပေါ်လာမဲ့စိုးကျရလဲကြီးမားတာကြောင့်သက်ဆိုင်ရာကတေချာစုံစမ်းစစ်ဆေးဖို့လိုအပ်တာပါ။မြန်မာနိုင်ငံကရွှေရှားတဲ့လုပ်ငန်းတွေစနစ်တကျမရှိတာကြောင့်ပတ်ဝန်းကျင်မှာထိခိုက်မှုတွေရှိတယ်ဆိုတော့တဘာပတ်ဝန်းကျင်ထိန်းသိမ်းသူတွေရဲ့ဝေဖန်တဲ့သတင်းတွေကတော့မကြာခဏဆိုသလိုကြားနေရတာဖြစ်ပါတယ်။ကျွန်တော်ကျော်စရာဝင်းပါ။